ဒီဗီဒီယိုလေးကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကအခက်ခဲတွေအရန်ကိုကြုံနေရတယ်ဆိုရင်ဒီဗီဒီယိုလေးကိုစုံအောင်ကြည့်သွားတင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာကလူတဦးတယောက်နေတယ်ပေါ့နော်။အချိန်တိုင်းတာတစ်ခုသုံးမဟုတ်ကိုယ့်ရဲ့အသက်အရွယ်တစ်ခုခုမှာအစင်မပြေတာရဲ့အရန်ကိုကြုံရတဲ့အခိုက်အတန့်ဆိုတာရှိတယ်။ပြဿနာဘောင်းဆောင်ကြုံရတဲ့သဘောတရားပေါ့။ဒီရဒီလိုဖြစ်ဒီပြဿနာတက်ပြန်ပြီ။ဒါအိမ်တော်ကြီးကပြဿနာတက်ပြန်ပြီ။အိမ်တော်ကြီးပြဿနာဖြစ်တာယမကြီးကိုလောက်ကန်ပြဿနာတွေတက်ပြန်ပြီ။စသဖြင့်များအဲ့လိုမျိုးပြဿနာတွေဘောင်းဆောင်စုပြီးတော့မှကြတဲ့ကာလတစ်ခုရှိတယ်။ဥပမာကျမအသက်35နှစ်ဆရာကြီး34ပြည့်ပြီကလေးကွာ။ပြဿနာဘောင်းဆောင်ကြုံနေရဒီနေ့ထက်မှကျမလုံးဝကံမကောင်းနေတာပါဆရာကြီး။စသဖြင့်အဲ့လိုမျိုးအရန်ကိုခက်ခဲပြီးတော့ကျင်းနဲ့ကြက်ထဲရောက်နေတဲ့အချိန်ကာလမျိုးတွေမိတ်ဆွေတို့အနေနဲ့ကြုံရနိုင်တယ်။အဲ့လိုမျိုးကို့အနေနဲ့ကျင်းတဲ့ကြက်ထဲရောက်တဲ့ကာလာမျိုးအခက်ခဲပေါင်းများစွာကြုံလာတဲ့ကာလာမျိုးတွေရောက်လာပြီဆိုရင်ဘာလို့လို့လောရနဲ့မနဲ့မသိဘဲနဲ့အဲတဲ့မလားဘယ်ပစီပင်သွားမရမလို့လို့ဟိုဒီပဲပင်သွားမရမလို့လို့ဟိုနှက်တွေပဲပင်ရတော့မလို့လို့ဖရားပဲရှိခိုးရမလို့လို့ဖရားလည်းအမြဲတမ်းရှိခိုးနေရပဲဆရာရဲ့ဘလို့မှအဆင်မပြေလာဘူးအဲ့လိုပုံစံမျိုးတွေများသွားဖြင့်ကြုံလေရတဲ့သဘောတည်းရှိခဲ့ဗျာအဲ့ဒါဆိုတော့အဲ့လိုလူတွေအတွက်ကိုကျွန်တော်အကောင်းဆုံးရည်ရတခုညွှန်ပေးချင်တာဖြစ်ပါတယ်ဆိုတော့ဒီညမှာတခုကြိုတင်ပြောရစီတာကကျွန်တော်ညွှန်ပေးမယ့်ရည်ရကျွန်တော်ခုလက်ရှိမျှဝေပေးသွားမယ့်ရည်ရကိုအရန်ကိုအခက်ခဲဖြစ်မှာပဲလောက်ရမှာဖြစ်ပါတယ်ပုံမှန်တာမှန်အခက်ခဲလေးတခုကြုံရအောင်လေဒီရည်ရအောင်မလုပ်နဲ့ကိုယ့်ရဲ့ဘဝမှာအရန်ကိုအစင်မပြေတော့ဘူးအရန်ကိုအခက်ခဲတွေဖြစ်နေပြီးတခုအိုးတခုဘာလို့ဘလို့မအောင်လုံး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 မရတော့ဘူးဆိုတော့အဲ့လိုနောက်ဆုံးအချိန်ရောက်ခါမှနောက်ဆုံးလက်နက်အဖြစ်ဒီရည်ရကိုအတုံးချပြီးတော့မှပြုတ်လောက်တာကကို့အတွက်ပို့ပြီးတော့မှအစင်ပြေသေးပါမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေ့ဒီရည်ရလေးကိုညှဝေပေးမယ်ဆိုပြီးတော့မှကျွန်တော်အရင်ဆုံးစာအုပ်လေးလိုက်ဖတ်တာပါစာအုပ်ဒီလိုက်ဖတ်တော့ကျွန်တော်ရဲ့အဖေကကျွန်တော်ကိုအမွေပေးထားတဲ့စာအုပ်လေးကျွန်တော်တွေ့တယ်ဒါကျွန်တော်အဖေအမွေပေးထားတဲ့စာအုပ်ပေါ့နော်တော်တော်ရှေးတော်တော်လေးတော့ရှေးကျနေပါပြီစာအုပ်လေးဆိုစုံနေရလေးရှိတယ်ပေါ့နော်ဒါကတော့တစ်ချက်မိတ်ဆွေအရင်ဆုံးပြပြပြတာပေါ့နော်ဒါကကျွန်တော်အဖေတစ်ချက်ကျွန်တော်မျှော်ပေးထားတဲ့ရည်မျှော်ပေးထားတဲ့ဒါစာအုပ်လေးဖြစ်တယ်ပေါ့နော်ဒီမှာစာလေးကိုလည်းတစ်ချက်ဖတ်ကြည့်ပါမျှော်ပေးထားတဲ့စာအုပ်ပါဆိုတော့အီတရာကြီးမှတ်တမ်းစာအုပ်အားတဲ့ကျွန်တော်ဤကိုရေးမှတ်တမ်းအဖြစ်ကျွန်တော်အတွက်တော့မဟုတ်ကျွန်တော်သားအတွက်လောကီပညာ ਨੇ ပဲအသီးသီးတွင်ယခုခေတ်ကာလအဖြစ်မြည်သည့်မိဘများမပေးစွမ်းနိုင်သောအမွေနှစ်တစ်ခုအဖြစ်ရေးသားမှတ်တမ်းတင်လိုက်ပါသည်တဲ့ဆိုတော့ဒီခေတ်ထဲမှာဘဲဖီမီမိသားဘဲဖီမီဘဲမိသားစုကမှအဲ့လိုအမွေမပေးနိုင်တဲ့အမွေတစ်ခုအဖြစ်ဒါအမွေပေးရပါတော့ဒါကတော့နည်းနည်းလေးကြောညာဝင်တာပါဆိုတော့ဒီစာအုပ်ကိုကျွန်တော်ဖတ်နေရင်းနဲ့ပေါ့နော်စာအုပ်ကရေးထားများတယ်ဆိုတော့ကျွန်တော်ဖတ်နေရင်းနဲ့ကျွန်တော်အဲ့ထဲမှာရည်ရာလေးတစ်ခုသွားတွေ့တာအဲ့ရည်ရာကကျွန်တော်အဲ့ရည်ရာအကြောင်းလည်းနည်းနည်းရှင်းပြပါသူကလူတဦးတယောက်ကိုတဲ့ဘဝမှာတဲ့သုံးကြိမ်တိုင်းအခွင့်ရေးပေးလိရှိတယ်တဲ့အဲသုံးကြိမ်တိုင်းအခွင့်ရေးပေးရဆိုတာကအခက်ခဲတစ်ခုကြုံရတယ်ဆိုရင်ဖြည့်ရှင်းဖို့အတွက်အခွင့်ရေးတစ်ခါပေးတယ်နောက်တစ်ချိန်နောက်ထပ်အသက်ရွယ်တစ်ခုခုပေါ့နော်အသက်ရွယ်ဥမာလူလက်ပိုင်းမှာပဲဖြစ်ဖြစ်အခွင့်အရေးတစ်ချိန်ပေးတယ်အသက်ကြီးပိုင်းမှာလည်းတစ်ခါအခွင့်အရေးတစ်ချိန်ပေးတယ်အဲ့ဒါဆိုတော့လူတူတယောက်မှာ chance 3ခါရှိတယ်အခွင့်အရေး3ခါရှိတယ်အဲ့ဒီအခွင့်အရေး3ခါကုန်သွားရင်တော့ကိုယ့်ရဲ့ကံတရားကြောင့်အရန်ကြီးအောင်မြင်တာအရန်ကြီးဖြစ်ထွန်းတာမျိုးကတော့ခင်းရင်သွားနိုင်တယ်အဲ့ဒါဆိုတော့ဒီအကြောင်းကတော့ပြောမယ်ဆိုရင်တော့နည်းနည်းလေးတော့ရှော့ရှည်သွားနိုင်တယ်ဗျအဲ့တော့ကြောင့်ကျွန်တော်ဟိုလူတူကြီးချုပ်ပြီးတော့မှကျွန်တော်ပြောမယ်နော်ဆိုတော့သူကဟိုဥမာအသက်လူငယ်ပိုင်းရယ်လူလက်ပိုင်းရယ်လူကြီးပိုင်းရယ်ဆိုမှရှိတယ်အဲ့ဒါဆိုလူငယ်ပိုင်းမှာတစ်ချိန်တစ်ခါအချိုးပေးတယ်လူလက်ပိုင်းမှာတစ်ချိန်တစ်ခါအချိုးပေးတယ်လူကြီးပိုင်းမှာတစ်ချိန်တစ်ခါအချိုးပေးတယ်အဲ့ဒါဆိုများသောအားဖြင့်ကိုယ့်အသက်15လောက်ကနေ25လောက်အတွင်းကိုတစ်ချိန်ချိုးပေးတယ်25လောက်ကနေ35လောက်အတွင်းကိုတစ်ချိန်ချိုးပေးတယ်35လောက်ကနေအသက်45လောက်ထိလာမသိဘူးအဲ့လောက်ထိကိုတစ်ချိန်ချိုးပေးတယ်အဲ့ဒါဆိုတော့လူတူတယောက်ချင်းသေးတယ်မဟုတ်နော်တယောက်တော့နေတော့မတူတော့မတူနိုင်ဘူးဗျဘယ်အချိန်မှာကိုကဘယ်လိုတွေအချိုးပေးလာမလဲလို့တော့အတိအကျတော့မပြောတတ်ဘူးဒါပေမဲ့လူတူတယောက်ရဲ့ဘဝမှာအချိန်3က chance 3ကအခွင့်အရေး3ကရှိဦးရှိတယ်အဲ့အခွင့်အရေး3ကကဂျိုးလို့ဆိုဂျိုးတန်းတန်းဆိုလို့ရှိရင်တော့မပေါ်ဘူးကိုကအရန်ကိုအစစ်မပြေတော့မှမအဲ့အခွင့်အရေး3ကကအသုံးချခွင့်ရှိတယ် chance ကပေါ်တယ်ပေါ့ဆိုတော့ကျွန်တော်ဒီနေ့ပြောပြမယ့်ရည်ရာကအဲ့ဒီအခွင့်အရေး3ကတွေကတစ်ခုအသုံးချရတဲ့ဒါရည်ရာတစ်ခုပေါ့နော်အဲ့ဒါဆိုတော့ကိုအနေနဲ့ဒီရည်ရာကိုလုပ်မယ်ဆိုရင်အခက်ခဲတွေအရန်ကိုဖြစ်နေပြီအစစ်မပြေတာတွေအရန်ကိုဖြစ်နေပြီပြဿနာတွေအရန်ကိုများနေပြီဟေးဆိုတော့မှပဲဒီရည်ရာကိုနောက်ဆုံးပေးပြီလုပ်ပါပုံမှန်ရည်ရာပုံမှန်ခက်ခဲတာလောက်လေတော့ဒီရည်ရာကြီးကိုမလုပ်ပါနဲ့ဆိုတော့အဲ့ရည်ရာလေးဒါကျွန်တော်မျှဝေပေးမယ်ပေါ့နော်ဆိုတော့ဒီချာလေးနားလောက်ပေးပါခင်ဗျာရည်ရာလေးလုပ်ဖို့အတွက်ဆိုလို့ရှိရင် TV ခုနှစ်လက်လိုတယ်နွားနှုတ်ခုနှစ်ကွက်လိုတယ်ပန်းရည်ချန်စီမီလိုအပ်ပါတယ်လာပြည့်နေ့အချိန်ခါလေးဖြစ်ဖို့လိုအပ်ပါတယ်ဆိုတော့လာပြင်းနေအချိန်ခါတခုပေါ့နော်ဥပမာဒီလာဆိုလို့ရင်ဘယ်နေ့ကလာပြင်းနေလဲပေါ့နော်အဲ့လိုဒီကိုကပြန်ကြီးမှပြက်ပြက်ကလေးတွေမှပြန်ကြီးလိုက်ပေါ့နော်လာပြင်းနေအချိန်ခါဖြစ်ဖို့လိုအပ်ပါတယ်လာပြင်းနေမှာညခင်9နာရီလောက်ကနေ9နာရီလောက်အတွင်းလည်းဖြစ်လို့ရတယ်မနက်ခင်6နာရီလောက်ကနေ9နာရီလောက်အတွင်းဖြစ်မယ်ဆိုလို့ရှင်လည်းရတယ်ဆိုတော့မနက်ခင်ရရလုံးမလားညခင်ရရလုံးမလားဒါလေးကတော့ကိုယ့်ရဲ့အနှင်းသင့်တဲ့အချိန်လေးနဲ့ယူရပေါ့နော်ဖြစ်နိုင်မယ်ဆိုရင်တော့မနက်ခင်လောက်တာပိုကောင်းပါတယ်ဆိုတော့မနက်ခင်6နာရီလောက်ထ
အရေးမိုးချိုအမျက်နှာသင်မနှက်ဆာဆာပြီးတာနဲ့မျက်စောပြားမှာပန်းရည်ချမ်းစီမီပထမဦးဆုံးကတ်လူပူဇော်ပေးပါနောက်တစ်ခုကမျက်စောပြားအတွက်စွမ်းရည်ချမ်းကတ်လူပူဇော်ပေးပါပြီးတာနဲ့ TV 9လက်နွားနှုတ်9ခွက်ရသော်ဖျားမှာကတ်လူပေးရမှာဖြစ်ပါရင် TV 9လက်ကကြတော့ကျွန်တော်တို့အဲပန်း only တူနဲ့ဒီ TV 9လက်ကိုစုထည့်ပြီးတော့မှမျက်စောဖျားမှာကတ်လူလို့ရတယ်။နွားနှုတ်9ခွက်ကတော့ဒါမျက်စောဖျားကိုယ်အင်္ကာဖျားခန်းမှာကတ်လူပေးလို့ရတယ်။ဒါဇပွဲကုန်လေးတစ်ခုနဲ့ပေါ့နော်။ဇပွဲကုန်လေးတစ်ခုလေးချပြီးရင်ဒီမှာပန်း only နဲ့ TV 9လက်ရှိမယ်။ပြီးရင်ပန်းရည်ရစီမီကတ်ထားတာလေးရှိမှလည်းရှိမယ်။ပြီးရင်နွားနှုတ်9ခွက်ရှိမယ်ပေါ့နော်။ဆိုတော့အဲ့ဒီပုံစံလေးရပြီဆိုလို့ရှိရင်ကိုကိုရိုင်းကဟိုရေမှုချိုးတန့်နေပြီခြေလိုက်ရင်ကတန့်နေထား9ခုတန့်နေထားဆိုတော့အဲ့ဒါဆိုတော့အဆင်ပြေတယ်။နောက်တစ်ခုကနံပါတ်1နေရာကျတော့ဩဃာသာဖျားရှိခိုးရှိခိုးရမယ်ကိုပုံမှန်ဖျားရှိခိုးရဲ့အတိုင်းပဲဖျားရှိခိုးပြီးရနဲ့၅ပါးတီလာစောက်တီပါခင်ဗျာအဲ့ဒါပြီးပြီဆိုလို့ရှိရင်ပေါက်ပေါက်ပွင့်လင်ပန်းတွေကိုထည့်လိုက်ပါဆိုတော့လင်ပန်းတွေထဲမှာပေါက်ပေါက်ပွင့်ထည့်ပါပြီးရင်အဲ့ပုံမှာမိမိရဲ့ဓာတ်ပုံတင်ပြီးတော့မှကို့အနေနဲ့ဒီပေါက်ပေါက်ပွင့်ဒါလင်ပန်းရှိမှာပေါ့နော်ပေါ်ပွင့်ပေါ်ပွင့်နေထတာပဲပြီးတော့မှအဲ့ကိုယ့်ရဲ့ဓာတ်ပုံလေးကိုတင်ပါတင်ပြီးတာနဲ့ကိုကမျက်စောဖျားဒီဖျားခန်းရဲ့ရှေ့မှာဘောတော့ထိုင်ပြီးတော့မှဒါဖျားရိုက်ပိုင်းရှစ်ခုငါးပါးတိရိုက်ပိုင်းစောက်တည်ပြီးသွားပြီဆိုလို့ရှိရင်ကို့အနေနဲ့ဒါမျက်စောဖျားရှင်ကအမှုထား၍ကိုယ့်ရဲ့အိမ်ဆောင်နဲ့တောဆောင်နဲ့မြေဆောင်နဲ့ကျောင်းဆောင်နဲ့အခန်းဆောင်နဲ့ဝင်းဆောင်နဲ့ခြံဆောင်နဲ့စသဖြင့်ဓာတ်တွေကိုအတိုင်တည်းပြီးတော့မျက်စောဖျားအမှုထားပြီးတော့မှအထက်ကိုင်းဆရာကြီးများအဲပြီးလို့ရှိရင်ဆာယာပိုင်ယာပုပ်ကိုများနော်သာသဖြင့်ကိုနဲ့သက်ဆိုင်တဲ့နေပေကဒါနတ်တွေကိုအရင်ဆုံးလေးမြစ်တာပူအမှုထားပြီးတော့မှမိမိအနေနဲ့အခက်ခဲတဲ့အရန်ကိုကြုံနေရတယ်မိမိအနေနဲ့အစ်မပြီးတိုင်းအရန်ကိုများနေတယ်အဲ့လိုအစ်မပြီးတိုင်းများနေတာဖြစ်တဲ့အတွက်ကြောင့်ဒီတပည့်တော်အားပေါ့နော်ကုညီထောက်ပံ့ပေးပါအဲကိုယ့်ရဲ့လက်ရှိကြုံနေရတဲ့အစ်မပြီးမှုတွေအတွက်အဖြေရှင်းလို့ရမယ်နီလန်းလေးတွေဒါရှာဖွေပေးပါကိုအခုညီလေးတွေပေးပါဒီကိစ္စအလက်ရှိမှာအကျန်းကိုခက်ခဲနေတဲ့ပြဿနာဖြစ်နေတယ်အဲ့ဒါဒီပြည်တယ်ပြရစီအဲတပည့်တော်ကိုဒါအခွင့်လန်းနေပေးပါခွင့်ရည်တွေပေးပါစသဖြင့်အဲ့လိုထိုင်ပြီးတော့မှဆူတောင်းနေရမှာဖြစ်ပါတယ်နိုင်ဝက်လောက်ထိုင်နေရမှာပေါ့နော်အဲ့ရှိမှာနိုင်ဝက်လောက်ထိုင်ပြီးတော့မှဒါလေးတင်မနေနေခွေထိုင်လာဖြစ်ဖြစ်ထိုင်ပြီးတော့မှကျွန်တော်တို့ဟိုဒီလိုလေးအောက်ကိုခေါင်းလေးအောက်ကိုငုံးဝင်မှာကျွန်တော်တို့နှိမ့်ပြီးတော့မှအဲ့ဒါလေးကိုပဲတခြားလေးဆူတောင်းနေပေါ့နော်တပည့်တော်ဘလို့ခက်ခဲကြုံရတယ်ဘာဘာဖြစ်နေရဘလို့ဖြစ်နေရဘလို့ဖြစ်နေအဲ့ဒါကြောင့်အနေနဲ့စသဖြင့်အဲ့လိုမျိုးလေးတွေကျွန်တော်ဆူတောင်းနေရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်အဲ့လိုဆူတောင်းပြီးသွားရင်ရေတရာပြီးပြီအဲ့ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကတ်ထားတဲ့ဟာတွေရှိတယ်အဲ့ဒါတွေကကျွန်တော်တို့နွားနှုတ်ကတော့မနက်ခင်းကတ်တယ်ဆိုရင်ညခင်းညနေခင်းကျရင်ပြန်ဆုံးလိုက်လို့ရတယ်ထီးထူးခုနလက်ကကျွန်တော်အဲ့ပုံမှာပဲပြစ်ထားပြီးလို့ရတယ်ပြီးရင်ပေါက်ပေါက်ပွင့်နဲ့လင်မန်းထဲမှာထည့်ထားတယ်ပေါက်ပေါက်ပွင့်ပေါ့နော်ပြီးလို့ရှိရင်ကိုယ့်ရဲ့ဓာတ်ပုံထည့်ထားတဲ့ဟာကကျတော့အဲ့ဒီမျက်စောဖျားရဲ့ရှေ့တနေရာသုံးမဟုတ်အဲ့ကိုယ့်ရဲ့အင်္ဂါဖျားခန်းကတနေရာလောက်မှာပဲပြန်ပြီးတော့မှထားလိုက်လို့ရတယ်တခုရှိရကပေါက်ပေါက်ပွင့်ဆိုတာကကျန်တာဒီပွင့်လန်းစီဖို့တော့เนาะဒီလိုသဘောတရားအနေနဲ့သုံးထားတာဖြစ်ပါတယ်အဲ့လိုပုံစံမျိုးပါအဲ့ဒါဆိုတော့ဒီပုံစံလေးရှယ်ရီယာလေးလုပ်ပဲဆိုလို့ရှိရင်ကို့အတွက်ကံထောက်ပံ့နေရရှိလာနိုင်တယ်ပြီးတော့ကို့အနေနဲ့လက်ရှိမှာခက်ခဲနေတဲ့ပြဿနာလေးတွေကိုဖြေရှင်းဖို့အတွက်ခွန်အားတွေရလာနိုင်တယ်ပြီးတော့ကို့ကူညီထောက်ပံ့မဲ့သူလေးလည်းရလာနိုင်ပါတယ်ဒါလေးကတော့မဖြစ်မနေလောက်ကိုလောက်ရတော့မယ်မဖြစ်မနေခက်ခဲရံကိုကြုံနေပြီဆိုတော့မှပဲဒီရတရားကိုလုပ်ပါဒါဆိုရင်တော့ကို့အတွက်အပူအဆင်ပြေတယ်မှာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်ဒီနေ့မျှဝေပေးသွားတဲ့ရတရားလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတစ်ခုခုတော့ရှိမယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒီရတရားလေးကိုမဖြစ်မနေမှပဲလုပ်ပါဦးနော်ပုံမှန်ကို့မှန်အခက်ခဲဆိုတော့ဒီရတရားကိုလုံးဝမလုပ်နဲ့အရန်ကိုခက်ခဲနေရပြီဆိုမှဒီရတရားလေးကိုလုပ်ပါပြီးတော့ဒီရတရားလေးကိုလည်းတင်ထားပါအမှတ်ထားပါအရန်ကိုအရေးကြီးတဲ့ရတရားလေးပါဒါမိတ်ဆွေတို့အတိအကျသိထားတဲ့ရတရားလေးဖြစ်ပါတယ်ခင်ဗျဆိုတော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျ